Mama. Oh, my God. ไม่เอาเลยมันได้แผ่นมาบ่เปล่าเปล่าไม่เอาเลยมันได้แผ่นมาบ่เอาเลยพายเนี่ยมันได้แผ่นมาบ่
သက်လက်ကတူရပါလေးမက်ဆယ်မက်ပါဗျဖိုးတန်းပါOne more.နမဆက်တမပါပြည်ဦးနဲ့ခဏမမန်လေးဆက်တမပါဗျတို့ကမိတိလာနဲ့မန္တလေးနဲ့တက်ပါလေဗျ။အေးဟောကျန်တော့လေတောင်းတောင်းတောင်းဟောအေး11 12လို့ပြောပြတာဟော။ဒါရန်ဒါရန်အေး11 12ဆိုဟောပြတာ
သုံးမှတ်၈မှတ်ပါလက်ကနာကြီးကြိုက်တယ်ဘုရားဦးဆန်းကြီးလည်းဘုရားလည်းမန်းလေးနဲ့ပြင်းဦးနေပါဗျဒီဘက်ကဒီဘက်ကဘာတက်သူရမန်းလေးဟိုဘက်ကတားငယ်ရှိကောင်းတစ်ချောင်းမကူမဲ့ပါကိုယ်လုံးပါကိုပြီးကိုပြီးဟောနေရည်ဒီလိုတည်းရည်ရည်ရှိတာဒီလိုတည်းရည်ရည်ဆက်ကွန်ဆဲမပါ ໃຫຍ່ຫນາລະເດເບນາຫມົກບໍ່ຢາຈີເວຊໍຫນາບໍ່ເນາະเว็บใจนะเฮาเด้อจ้า
ပြင်းဦးနေကရှစ်ကောင်းနဲ့တားငင်နေပါပထမဝက်ပြင်းဦးနေချုံသွားပါပြီဗျာနော်ပထမဝက်ပြင်းဦးနေချုံသွားပါပြီနိုင်နိုင်သွားပါလေဗျာ